အားလုံးမင်္ဂလာပါခင်ဗျာဒီအပတ်ချက်တစ်လုံးကိုကျွန်တော်တို့အသေးစိတ်ဘယ်လိုဆင်မလဲဒီကောင်ကဖန်ဒါဒီဝန်ယူနဲ့ဒီအပတ်ချက်ရဲ့တံပြားနဲ့အပတ်ချက်ဒီဘယ်လိုမျိုးအလိုလိုလဲဒီကြီးနဲ့တန်တွေကိုကျွန်တော် collection ကြီးနဲ့တန်နဲ့ကျွတ်စင်ချစ်စမှုကရှင်းနေလို့မရဘူးပေါ့နော်ဒီကြီးနဲ့တန်နဲ့ချစ်စမှုရှင်းနေလို့မရဘူးဒီအပတ်ချက်ကိုကျွန်တော်တို့စမ်းဖို့ဆိုရင်ကျွန်တော်မီဂျိုလေးနှစ်ပင်ပဲလိုရတယ်မီတီတစ်လုံးနဲ့မီဂျိုနှစ်ပင်ပဲလိုရတယ်ဆိုကျွန်တော်တို့တွေ့တကူလုံထားတဲ့မီဂျိုလေးဖြစ်တဲ့အတွက်ကျွန်တော်စမ်းပြပါမယ်โอเคဒါကျွန်တော်အာဂျူမတပတ်ညာလိုက်တယ်ပြီးလို့ရှိရင်အပတ်ချရဲ့ဝင်ယူမတပတ်ညာလိုက်တယ်ပြီးလို့ရှိရင်ကျွန်တော်မီတီတစ်လုံးလိုမယ်မီတီလည်းကျွန်တော်တွေ့တကူပဲလုံထားပါတယ်ဘယ်လိုမျိုးပဲစမ်းပေါ့နော်ဒါမှစမ်းတဲ့နေ့ကတော့ဒီနေ့ပါပဲโอเคဒါဆိုရင်ကျွန်တော်တို့ကဝင်ယူမတစ်ချက်ဒီမဲ့အဲ့ဒါဆိုရင်ဒီမှာဆိုရင်မီတယ်ပေါ့နော်မီရောက်တယ်ဒါဆိုရင်ဒီတန်မှာလည်းမီရောက်ပါတယ်โอเคဒါဆိုရင်ဘယ်လိုမျိုးဖြေလို့အပတ်ချက်တစ်လုံးဘယ်လိုမျိုးဆင်မလဲဆိုတော့ဒါဆိုရင်မှန်းတယ်ဗျာဒါဆိုရင်မှန်းတယ်โอเคဒါဆိုရင်ဒီကောင်မှာကြီးငိုလေးမှာကြီးငိုလေးမှာကျွန်တော်လိုက်ဆိုင်ရပါမယ်တငုတ်ချင်းဆိုင်ရပါမယ်ဒါဆိုရင်မိမရောက်ပါဘူးမိမရောက်လို့ရှိရင်ဒါဒီအပတ်ချက်သုံးလို့ရသေးတယ်ကောင်းသေးတယ်โอเคနောက်တစ်ချက်ရလဲကြတော့ကျွန်တော်တို့ဘယ်လိုမျိုးစမ်းမလဲဆိုတာပြပါမယ်နောက်တစ်ချက်ကတော့ကျွန်တော်ကြီးငိုလေးတငုတ်ကိုကျွန်တော်တို့ဝင်လိုက်ပါတယ်ပြီးလို့ရှိရင် sorry ကြီးငိုလေးတငုတ်ကိုကျွန်တော်တို့ကဝင်လိုက်ပါတယ်ပြီးလို့ရှိရင်ကျွန်တော်တို့ကနောက်ထပ်ဒီဇိုင်းနဲ့ဒါမီတီ join ထားတဲ့ဒီဇိုင်းနဲ့ကိုကျွန်တော်တို့ကလိုက်ထောက်ကြည့်မယ်ဒီမှာဆိုတော့မိရောက်တော့ပေါ့နော်ဒါဆိုရင်နောက်တော့ကြအကုန်လုံးလာရမယ်နော်အကုန်လုံးလာရမယ်โอเคအဲ့လိုမျိုးအကုန်လုံးလာလို့ရှိရင်ဒီအမချာသုံးလို့ရသေးတယ်ကောင်းသေးတယ်အဲ့ဒီသဘောတရားပါပဲဒီမှာဒီကောင်ကိုမိရောက်နေလို့မရပါဘူးဒီကောင်မိရောက်နေလို့မရဘူးဒီလိုမျိုးမိရောက်နေတယ်ဆိုရင်ဒီအပရှာတော့လို့မရဘူးလက်သေးပြီပေါ့နော်တကယ်လို့ဒီမှာမိရောက်နေတယ်ဆိုရင်မှန်တယ်ဒါပေမဲ့အကုန်လုံးရောက်နေရမယ်တစ်ခုလုံးမလာတာရှိလို့ရှိရင်တချို့မော်တာတွေဆိုရှိပါတယ်ဘယ်လိုမျိုးလဲဆိုတော့ဒီတစားတဲ့မလာတာပေါ့နော်ဒီကောင်တစ်ခုတည်းမလာတာပေါ့အဲ့လိုမျိုးရှိပါတယ်ဒါဆိုရင်ကာဗွန်ကကျွန်တော်တို့ဒီနေ့လိုရောက်လို့ရှိရင်ကာဗွန်ကဟိုဘက်ဒီဘက်မရောက်တဲ့ကျွဲစင်မရှိတဲ့ကောင်ကိုရောက်လို့ရှိရင်ဒီမော်တာအလိုမလုပ်ပါဘူးဟိုဘက်ဒီဘက်လည်းမိရောက်တယ်ဒီဘက်လည်းမိရောက်တယ်ဆိုရင်ဒါမော်တာအလိုလုပ်တယ်အဲ့ဒီကြီးနဲ့စမ်းလို့ရပါတယ်ဒါသဘောတရားအခြေခံဘယ်လိုစမ်းလဲဆိုတော့ကျွန်တော်လာပြပေးတာပါโอเคအားလုံးကျေးဇူးတင်ပါတယ်နောက်ထပ်ဗီဒီယိုဒီမှာပြတ်ပြီးပဲ bye bye